နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့အမြန်လမ်းမှာငါးပစုံပုံးတွေတင်လာတဲ့ကုန်ကလမ်းလေကျုံကထမ်းပင်ကိုဝင်တိုက်ပြီးတော့မီးလောင်သွားတဲ့အကြောင်းကိုဖော်ပြပြပါမယ်ပဲခိုးတိုင်းအုတ်တင်းမြို့နယ်ရန်ကုန်မန္တလေးအမြန်လမ်းမှာချင်းမိုင်နံ129ဖာလုံအနီးမှာရေတွက်ပစ္စည်းငါးပစုံပုံးတွေတင်ဆောင်လာတဲ့ကုန်တင်ကရင်တိုက်မှုဖြစ်ပြီးမီးလောင်ခဲ့တယ်လို့ဒေသခံတွေကသိရပါတယ်ဒီစမှာ18ရက်နေ့ဒီနေ့မနက်အစောတနာရီကျော်မှာရန်ကုန်ဘက်ကနေနေပြီးတော့ဘက်ကိုရင်းမောင်းကိုအောင်အောင်မောင်းနဲ့လာတဲ့ဆယ်ပြီးကုန်တင်ရင်ကတော့ဖြစ်စဉ်နေရာအရောက်မှာလမ်းလေကျော်ကထမ်းပင်ကိုဝင်တိုက်ပြီးတော့မီးလောင်မှုဖြစ်ပွားခဲ့တာလို့သိရပါတယ်။ငါးစီးကနေငါးတွေပစုံနေပါတဲ့ဘုံတွေကိုတင်ပြီးမောင်းလာတာအိမ်ငိုက်ပြီးထမ်းပင်ကိုဝင်တိုက်တဲ့ပြီးမှကားကောင်းတွေကရှော့ဖြစ်ပြီးမီးထလောင်တာလို့အုတ်တွင်းနဲ့ဒေသခံတွေကဆိုပါတယ်။မီးလောင်မှုကြောင့်လူထိခိုက်မှုမရှိပေမဲ့ရင်းတစ်စီးလုံးမီးလောင်ပျက်စီးသွားခဲ့ပြီးကာလာတံပိုးကြက်သိန်း900ကျော်ဆုံးရှုံးခဲ့ကရင်းမောင်းကိုအုတ်တွင်းရေစကန်မှာခွဲယူဆစ်ဆီးနေတယ်လို့ဆိုပါတယ်။ကာမီလောင်မှုကိုဘော်ဒီကုံအမြန်လမ်းမီးသတ်စကန်ကမီးသတ်ရင်နှစ်စီးနဲ့တနအိနေပါကြာညင်တက်ခဲ့ရပြီးမနက်2နာရီခွဲကမှမီးငြိမ်တက်ခဲ့တယ်လို့သိရပါတယ်။နိုဘာ9ရက်ကလည်းကြောက်တကားမျိုးနဲ့အပိုင်းရန်ကုန်မန္တလေးအမြန်လမ်း98မိုင်2ဖာလုံးမှာရင်တိုင်းမှုဖြစ်လို့တန်ငါတစ်ပါးပြန်လည်နှောမှုပြီးတော့လူလေးဦးတန်ရာရရှိသွားခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့တရုတ်မှာအင်အားပြင်းမြင့်ကလေးကြောင့်လူတရာကျော်ကွယ်လွန်တဲ့အကြောင်းကိုဖော်ပြပေးပါမယ်။တရုတ်နိုင်ငံအနောက်မြောက်ပိုင်းမှာလှုပ်ခတ်ခဲ့တဲ့အင်အားပြင်းမြင့်ကလေးကြောင့်လူတရာ11ယောက်ကွယ်လွန်ပြီးတော့220တန်းရာရရှိခဲ့တယ်လို့နိုင်ငံပိုင်သတင်းဌာနကဖော်ပြပါရတယ်။မြင့်ကလေးဟာကန်စုပြည်နယ်မှာညသကောင်ရလှုပ်ခတ်ခဲ့တာဖြစ်ပြီးတော့ပြည်နယ်တွင်းနဲ့အိနေချင်းချန်ဟိုင်းပြည်နယ်မှာအဆောက်အုံတွေပြင်ဆင်ခဲ့ရပါတယ်။ဂန်ဆုပြည်နယ်မှာလူတရာကွယ်လွန်ပြီးတော့96ယောက်တန်းရာရရှိခဲ့ကချင်းဟိုင်းပြည်နယ်မှာတော့11ယောက်ကွယ်လွန်ပြီးတော့124ယောက်တန်းရာရရှိခဲ့တယ်လို့တောင်ရှိသူတွေကဆိုပါတယ်။မြင်းကလေးရဲ့ပြင်ရကတော့ 9.9 အဆင့်ရှိပြီးအနက်6ပိုင်ကနေလှုပ်ခတ်ခဲ့တာလို့အမေရိကန်ဘူမိတိုင်းတာရေးအဖွဲ့ကဆိုပါတယ်။အင်္ဂါနေ့မနက်ပိုင်းကစလို့အာနာပိုင်တွေကရှာဖွေကယ်ဆယ်တဲ့စတင်လှုပ်ဆောင်နေပါတယ်။ငလေးကြောင့်ဒေတာတချို့မှာလျှက်စစ်တပ်အားနဲ့ရေပေးဝင်မှုတွေပြတ်တောက်ခဲ့ပြီးတရုတ်နိုင်ငံအနောက်ပိုင်းစစ်ချွန်ပြည်နယ်မှာလည်းစက်တင်ဘာလအတွင်းကအင်အား 6.6 အဆင့်ရှိတဲ့ငလေးလှုပ်ခတ်ပြီးလူ60ကျော်လုံခဲ့ပါရရှင်။ထိုင်းနိုင်ငံမှာအလောကအပြန်ကားမောင်းလို့မြန်မာအလို့သမား2ယောက်ကျော်လုံပြီး6ယောက်တန်ရာရရှိတဲ့အကြောင်းကိုဖော်ပြပေးပါမယ်။ထိုင်းနိုင်ငံနှခွန်းပထုံပြည်နယ်ဝှေ့ခွန်ဒေတာမြလမိုင်းလမ်းမပေါ်မှာအလို့သမားတွေကိုအလောကနဲ့အိမ်ပြန်ပို့တဲ့6ဘီကားတစ်စီးတိမ်မောက်ခဲ့တာကြောင့်မြန်မာလူသား2ယောက်ပွဲချင်းပြီးကွယ်လွန်သွားတယ်လို့ရှင်းရောက်ကတော့ဒဏ်ရာတွေရရှိခဲ့တယ်လို့ထိုင်းသတင်းမီဒီယာတွေကဖော်ပြပါဗျ။ဒီကားကတော့နှခွန်းပထုံပြည်နယ်မှာရှိတဲ့အလို့ယုံကားနဲ့လူသား10ယောက်ကိုတင်ဆောင်လာတဲ့အချိန်မှာရှေ့ကနေဖြတ်မောင်းသွားတဲ့မော်တော်ဆိုင်ကယ်တစ်စီးကိုရှောင်ရင်းနဲ့ဘရိတ်အုပ်လိုက်တဲ့အချိန်မှာအရှင်မထိန်နိုင်ပဲနဲ့တိမ်မောက်ခဲ့ရတာလို့သိရပါဗျ။အခုလိုဖြစ်ရမှာကွယ်လွန်သွားတဲ့မြန်မာလူသား2ယောက်ဟာအသက်20အရွယ်တွေဖြစ်ကြပြီးတော့ဒဏ်ရာရသွားတဲ့ရှင်းရောက်ရဲ့အခြေအနေကတော့ကောင်းမွန်တယ်လို့သိရပါဗျ။ဒီ10ယောက်စလုံးကတော့ပိပတ်ဖုန်ကုမ္ပဏီမှာအလုံးလုံးတွေရသူတွေဖြစ်ပြီးကွယ်လွန်သွားသူတွေနဲ့ဒဏ်ရာရရှိတဲ့သူတွေကိုကယ်ဆယ်ရေးအဖွဲ့တွေကကန်ဖန်ဆန်စင်းုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ပြည်ရင်းရွှေစည်းဟာအတက်ကြမငြိမ်ဘဲနဲ့ငွေကျပ်38သိန်းကျော်ထိရောက်ရှိလာပြန်တဲ့ဆွေချောင်းကိုဖော်ပြပေးပါမယ်။ပြည်ပအခောက်ရွှေစည်းတို့ကတော့ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာအတက်ကြမငြိမ်ဘဲဒီနေ့ဒီဇင်ဘာလ2ရက်နေ့ပိုင်းမှာ38သိန်းကျော်ကိုပြန်လည်ရောက်ရှိလာတယ်လို့စည်းကွက်အတွင်းကသိရပါတယ်။ကမ္ဘာစည်းကဒေါ်လာ30လောက်တက်သွားတယ်လေ2020ကနေ2080ကျော်ဖြစ်သွားတယ်ဒါကြောင့်ပြည်တွင်းရွှေစည်းက38သိန်းကျော်သွားတာပါထက်တက်မှလားကျမလားဆိုတာကတော့မှန်းရခက်တဲ့အနေထားပါဒါပေမဲ့ဒီနေ့အထိတော့38သိန်းကျော်စည်းကနေဈေးသိမ်းမပြောင်းတော့ဘူးပြည့်ရခံသွားပြီဆိုတော့လို့ရွှေလုံငန်းရှင်တယောက်ကဆိုပါတယ်ကမ္ဘာရွှေစည်းကတော့ပြီးခဲ့တဲ့နိုဘာ25ရက်နေ့ကစတင်လို့တောင်အဆောက်ကိုဒေါ်လာ2000ဆွန်းဆွန်းပုံရောက်ရှိလာတာဖြစ်ပြီးတစ်ပြေးပြေးမြင့်တက်လာခဲ့မှာဒီနေ့ဒီဇင်ဘာလ2ရက်မှာတော့တောင်စားကို2082ဒေါ်လာဖြစ်ပေါ်နေပါတယ်။အဲဒီလိုကမ္ဘာရွှေစည်းမြင့်တက်လာတဲ့အတွက်ပြည်တွင်းရွှေစည်းဟာလည်းလိုက်ပါမြင့်တက်နေပြီးနိုဘာလ25ရက်နေ့ကအခောက်ရွှေတစ်ကျပ်သားကိုငွေတက်36သိန်းကျော်ဝင်းကျင်ရှိခဲ့ပြီးမြင့်ဒီနေ့ဒီဇင်ဘာ2ရက်မှာတော့38သိန်း3000ဝင်းကျင်ကိုရောက်ရှိနေတာဖြစ်ပါတယ်။ပြည်ရင်းရွှေစည်းဟာပြီးခဲ့တဲ့နိုဘာလကစတင်လို့အတန်းကျမငြိမ်ပဲနဲ့အလှုပ်ခန့်များနေခဲ့တာဖြစ်ပြီးနိုဘာလ2ရက်နေ့မှာ35သိန်းကျော်ကိုစတင်မြင့်တက်ရောက်ရှိခဲ့တာဖြစ်ပြီး73ရက်အကြာနိုဘာလ14ရက်နေ့မှာတော့ငွေကျပ်36သိန်းကျော်ဝင်းကျင်ကိုထပ်မံမြင့်တက်ခဲ့ပါတယ်။ဒီနောက်နိုဘာ18ရက်မိုးလယ်ပိုင်းကစလို့ငွေကျပ်38သိန်းကျော်ကိုထပ်မံမြင့်တက်ခဲ့ပြီး19ရက်နေ့မှာတော့38သိန်းကျော်ဝင်းကျင်ကိုပြန်လည်ကျဆင်းခဲ့က20ရက်နေ့မှာတော့35သိန်းကျော်36သိန်းဝင်းကျင်အထိရွှေစည်းကျဆင်းလာ
မှာဖြစ်ပါတယ်။ဒီနောက်မှာတော့နိုဘာ21ရက်ကနေဒီဇင်ဘာလ1ရက်နေ့အထိ17ရက်ကြာငွေကျပ်36သိန်းကျော်38သိန်းနေပါဝင်ချိန်ဖြစ်ပေါ်နေခဲ့တဲ့ပြည်တွင်းရွှေစင်ဟာဒီနေ့ဒီဇင်ဘာ2ရက်နေ့လယ်ပိုင်းမှာတော့38သိန်းကျော်ကိုပြန်လည်မြင့်တက်ခဲ့တာဖြစ်ပြီးအဲဒီလိုဈေးကွက်အတွင်းဈေးနှုန်းအလှုပ်ခတ်တွေဖြစ်ပေါ်ပေမဲ့ရွှေရောင်းဝယ်ကတော့အေးနေစေလို့သိရပါမယ်ရှင်။ဆက်လက်ပြီးတော့ခေပြတ်မှာစေဘာဖြစ်သွားတဲ့ပြည်မျိုးကစီလုံငန်းရှင်ဆောင်ဝန်ကြောင့်ကိုဖော်ပြပေးပါမယ်။ပဲခူးတိုင်းပြည်ခရိုင်အတွင်းကပြည်သူတွေရဲ့ပစံထဲကနေပစံတွေနှိုက်ပြီးတော့သိမ်းမောင်းတောင်းချင်ပန်းဆိုင်သွားတဲ့သူတယောက်ရှိပါတယ်။သွားဆောင်ဝန်တော့မဟုတ်ပါဘူး။ပြည်ခရိုင်ကစီလုံငန်းရှင်တို့ပါပြည်ခရိုင်အတွင်းကပြည်သူတွေစီကိုရောင်းချပေးရမယ်။နှစ်နှစ်စာစာအုပ်စီပေးပါပါ။2400ကျော်အတွက်ကြက်သိမ်းပေါင်း8000ကျော်ကိုပန်းဆိုင်သွားတာဖြစ်ပါတယ်။အထက်ပါစီလုံငန်းရှင်ရဲ့မတမမှုကြောင့်ကိုပြည်မျိုးကစီလုံငန်းရှင်အတင်းနဲ့မျိုးပေါ်ကစီဝါလုပ်ငန်းရှင်တွေကအခုလိုဖော်ပြခဲ့ပါတယ်။ဒါပြင်စီးပွားရေးကြာစင်းကကုန်စည်လုံးကြီးမြင့်လာရမှာစောင်းစီစီတွေဟာတပိတ်တာကို1000ဝန်းကျင်အထိမြင့်တက်ခဲ့ပါတယ်။အရင်ကတော့မြန်မာနိုင်ငံမှာစောင်းစီတပိတ်တာကို1800ကနေအများဆုံး2500ဝန်းကျင်ရှိရကနေ2021ခုနှစ်အောက်တိုဘာလမှာတော့တပိတ်တာကို9500ကျပ်အထိစင်းလုံးမြင့်တက်ခဲ့ပါတယ်။ဒီကမှတန်စင်2023ခုနှစ်အတွင်းမှာစောင်းစီတပိတ်တာကို7000အထိစင်းလုံးမြင့်တက်လာခဲ့ပါတယ်။အဲဒီကတန်စင်ဒီလိုကုန်စည်နှုန်းတွေမြင့်တက်နေတာကိုထိန်းချုပ်ဖို့ဆိုပြီးတော့မြန်မာနိုင်ငံစီကုံတဲ့စီလုံငန်းရှင်များအသင်းကတွေတက်စင်စီတပိတ်တာကိုပြင်ပပေါင်စီအောင်ရှော့ချပြီးတော့ပြည်သူတွေကိုရောင်းပေးဖို့ကြိုးစားခဲ့ပါတယ်။ဒါကတော့ပြည်နယ်နဲ့တိုင်းဒေသချင်းမျိုးတွေကနေစီကုံတွေကနေတက်စင်စောင်းစီစင်နှုန်းကိုပြင်ပပေါင်စီအောက်ကိုရှော့ချပြီးတော့တပိတ်တာငွေကျပ်4500 5000ဝန်းကျင်နဲ့ရောင်းချဖို့ကြိုးစားခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံစီကုံတင်တဲ့စီလုံငန်းရှင်များအသင်းနဲ့တိုင်းနယ်ပြည်နယ်ဒေသမှာရှိတဲ့စီလုံငန်းရှင်အသင်းတွေကိုရင်းနှီးစင်မှုချက်4200ကျပ်ဝန်းကျင်စီနဲ့ပြန်ချစေခဲ့ပါတယ်။ဒါကြောင့်လည်း2023ခုနှစ်စက်တင်ဘာလပိုင်းကစလို့ပြည်နယ်နဲ့တိုင်းတချို့ကမြို့တွေမှာစောင်းစီ50ကျပ်သာရဖို့အချိန်ကြာမြင့်စွာတန်းစီနေရတဲ့လူရန်ကြီးတွေကိုမြင်တွေ့လာခဲ့ရပါတယ်။ဒီလိုစောင်းစီရောင်းချပေးတဲ့သူတွေထဲမှာကုန်တယ်ရီနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းပြည်မြို့ဥက္ကဋ္ဌရဲ့သားဖြစ်တဲ့တိမွေးကူဆရာဝန်ဒေါက်တာနေလင်းအောင်လို့ခေါ်တဲ့ပြည်ပြည်နဲ့ပါဝင်ခဲ့ပါတယ်။ဒေါက်တာနေလင်းအောင်ခေါ်တဲ့ပြည်ပြည်ဆိုတာကပြည်ခရိုင်ပြည်မြို့နယ်စီကုံတဲနဲ့စီလုံငန်းရှင်များအသင်းရဲ့အတွင်းရေးဖို့ဖြစ်ပါတယ်။ပြည်ခရိုင်တွင်းကပြည်သူတွေကိုစောင်းစီဈေးသက်သက်သာသာနဲ့ရောင်းချပေးဖို့မြန်မာနိုင်ငံစီကုံတဲနဲ့စီလုံငန်းရှင်များအသင်းကတိမွေကိုဆရာဝန်ဒေါက်တာနေလင်းအောင်ကိုစီခွဲတန်းနေပေးခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းတကယ်လက်တွေ့မှာတော့သူဟာပြည်ခရိုင်အတွက်ခွဲတန်းချပေးတဲ့စောင်းစီအနေငယ်ကသာပြည်သူတွေထံကိုရောင်းချပေးပြီးတော့အများစုကတော့ပြင်ပပေါင်စင်နဲ့ရောင်းစားခဲ့တယ်လို့ပဲခူးတိုင်းအနောက်ခြမ်းစီလုံငန်းရှင်များအသင်းနဲ့နှိစက်သူတွေကဆိုပါတယ်။တိမွေကိုဆရာဝန်နေလင်းအောင်ကတော့မြန်မာနိုင်ငံစီကုံတဲနဲ့စီလုံငန်းရှင်များအသင်းကချပေးတဲ့စီခွဲတန်းတွေကိုလုပ်ငန်းနာမည်မျိုးစုံသုံးပြီးတော့တအိုးတဲ့လူဝကြီးဦးခက်ရယူခဲ့သူဖြစ်တယ်လို့ဆိုပါတယ်။2021ခုနှစ်ကျောင်းလာပိုင်းဝင်ကျင်ကနေ2023ခုနှစ်ဩဂတ်လပိုင်းအထိပြည်ခရိုင်ပြည်မြို့နယ်စီကုံတဲနဲ့စီလုံငန်းရှင်များအသင်းအတွင်းရေးမှူးတရိတ်ဆန်ဆရာဝန်နေလင်းအောင်ကတော့စီလုံငန်းရှင်အသင်းဝင်အသင်းသားတွေကိုအသိမပေးဘဲနဲ့တဦးတည်းကပဲခွဲရန်အားလုံးကိုလဝကြီးအုပ်ယူမင်းကအားလုံးနှိပါကိုပြင်ပပေါင်စီနဲ့ရောင်းချခဲ့တာလို့ပြည်မြို့နယ်စီလုံငန်းရှင်တွေကဆိုပါတယ်။ကုန်စည်နှုန်းတွေအစမတန်မြင့်တက်လာလို့စည်နှုန်းထိန်းချုပ်တဲ့အနေနဲ့မြန်မာနိုင်ငံစီကုံတင်တဲ့စီလုံငန်းရှင်များအသင်းကတိုင်းနယ်ပြည်နယ်အသီးသီးမှာရှိတဲ့စီလုံငန်းရှင်အသင်းတွေကိုစောင်းစီကိုပြင်ပပေါင်စီတဲ့တဝက်သက်သာတဲ့စည်နှုန်းနဲ့ခွဲရန်ချပေးကပြည်သူတွေထံကိုရောင်းချပေးခဲ့ပါတယ်။ဒီလိုရောင်းချပေးရမှာတော့2021ခုနှစ်အောက်တိုဘာလမှာတက်ခဲ့တဲ့တပိတ်တာ9500ကျပ်ကစလို့2023ခုနှစ်အတွင်းမှာတက်ခဲ့တဲ့တပိတ်တာ7000ကျော်စီရဲ့ထက်ဝက်နှုန်းနဲ့ခွဲရန်ချပေးပြီးရောင်းချစေခဲ့တာဖြစ်ပါတယ်။ပုံမှန်အားဖြင့်စီခွဲရန်တွေကိုတိုင်းနဲ့ပြည်နယ်ခရိုင်အလိုက်တစ်ပတ်တကြိမ်ချပီးနေရှိပြီးတစ်ခါတရံ2ရက်3ရက်တကြိမ်ချပီးနေရှိတယ်လို့ဘ고တိုင်းအနောက်ခြမ်းစီလုံငန်းရှင်များအသင်းနဲ့နှိစက်သူကဆိုပါတယ်တစ်ခါချပီးရင်အလုံး90နဲ့တရာချချပီးတာတစ်လဆိုရင်ပြပါအလုံး1000ဝန်းကျင်ရပါတယ်လို့သူကဆိုပါတယ်ဒီလိုချပီးလိုက်တဲ့စီတွေကိုတိုင်းခရိုင်အလိုက်အသင်းကတာဝန်ယူပါအသင်းဝင်ပုံတဲ့လုပ်ငန်းရှင်တွေကလည်းတစဉ်ပြည်သူလူထုစီကိုသတ်မှတ်စင်တော့မဲ့ပြန်လည်ရောင်းချကြရတာဖြစ်ပါတယ်ပြည်မျိုးနယ်စီလုံငန်းရှင်အသင်းကရမယ်တလားစာအတွက်စီပေးပါအလုံး1000ဝန်းကျင်ကိုတရိတ်ဆန်ဆောင်နေလင်းအောင်ကနှစ်နှစ်နေပါလုပ်ငန်းအမိရွှဲတွေနဲ့ထုတ်ယူခဲ့တာလို့ဘိုးတိုင်းနောက်ချန်စီလုံငန်းရှင်များအသင်းနဲ့နှိစက်သူကဆိုပါတယ်အသင်းသားပွဲရုံလို့သာတောင်းတုံးတဲ့သမားတွေအတွက်ချပေးတဲ့စီပါအသင်းပုံမပေးဘဲနဲ့အပြင်ပေါင်စင်းနဲ့အပြင်မှာရောင်းစားတာပါလို့အမိမဖော်လို့တဲ့မြို့ကန်စီပွားရေးလုပ်ငန်းရှင်တို့ကဆိုပါတယ်
ဒီကိအတခုရဲ့ရေဆောင်းစီခွဲရနှစ်နှစ်နေပါစာပြပါ2000ကျော်အတွက်အမြတ်ကျန်ရှိမှုကိုပြည်မျိုးကစီဝိုင်းလုပ်ငန်းရှင်တို့ကအခုလိုမှတ်ချက်ပြုခဲ့ပါတယ်။နှစ်နှစ်ဆိုတော့ခံမှန်းချင်းပြပါ2000ကျော်ပေါ်မှာထုတ်စင်တဲ့ယူပီအပြင်ရောင်းစားတော့အမြတ်ကျန်တာပေါ့။တကယ်တမ်းတိဝေကိုဆရာဝန်လေးလျောင်းနှုတ်ကြီးအိုကေတဲ့စီပီပါခွဲရနေဟာတခိုင်အိုင်လုံးတောင်မဟုတ်ဘူးပကုအနောက်ကျန်တလုံ
တယ်။စောင်းစီပြပါတလုံးအတွက်မြန်ငွေ7300ရရှိရင်နှစ်နှစ်စာစီပြပါပေါင်း2400အတွက်ရရှိမဲ့မြန်ငွေဟာ7300ပေါင်း8000ကျော်ရှိတယ်လို့ပြည်မျိုးကစီးပွားရေးလုပ်ငန်းရှင်ကဆိုပါတယ်။မြန်မာနိုင်ငံစီကုံတဲ့နဲ့စီလုံငန်းရှင်များအတင်းကတိုင်းနယ်ပြည်နယ်အသေးသေးကိုချပေးတဲ့စီးပွားရေးမှတ်တမ်းလေးကိုထုတ်ပြန်လေးမရှိတာကြောင့်နေလျောင်ဟာဘကိုးအနောက်ချမ်းကပြည်သူတွေရရှိမဲ့စားသုံးစီတွေကိုနှစ်နှစ်ကြာလိုအပ်ကြီးအောင်အမြတ်တုံးထားနှစ်နှစ်ကြာလောကကြီးအောင်အမြတ်ထုတ်နိုင်ခဲ့တာဖြစ်ပါတယ်။သူ့ရဲ့မတမာမှုတွေပေါ်ပေါက်လာရခြင်းအကြောင်းရင်းပါလဲပဲ။အခုနှစ်စက်တင်ဘာလဇန်ပိုင်းမှာဒုတိယဗိုလ်ချုပ်ကြီးမိုးမြင့်ထွန်းအပါအဝင်ဗိုလ်ချုပ်ကြီးနှစ်ဦးနဲ့ဝန်ကြီးတဦးကိုအမေရိကန်ဒေါ်လာစင်မြင့်တက်အောင်စည်းစားမှုပါမဲတင်ကိုလက်ငွေယူချပေးမှုအပါအဝင်အာဏာအလွဲသုံးဆန်းလုပ်မှုတွေနဲ့စုံစမ်းစစ်ဆေးရေးကာလမှာစီးပွားရေးမှတ်တမ်းတွေကိုလူမှုကွန်ရက်ဆွေးနွေးပွဲမှာထုတ်ပြန်ရပါတယ်တဲ့စဉ်အသိဝင်တွေတည်ထောင်ခဲ့တာလို့ဆိုပါတယ်။သူ့ရဲ့မတမာမှုတွေပေါ်ပေါက်လာပြီးတဲ့နောက်နိုဘာ18ရက်မှာပြည်ခရိုင်ပြည်မျိုးနယ်စီကုံတွေနဲ့စီလုံမန်းရှင်များအသင်းရောမှာအသင်းဝင်တွေအစည်းအဝေးတက်ကိုပြုလုပ်ခဲ့ကြတယ်လို့ပြည်မျိုးဒေသခံတွေကဆိုပါတယ်။ဒီအစည်းအဝေးမှာနေလင်းအောင်ကသူဟာမတမာမှုလှုပ်ထားမှုကိုဝန်ခံပြီးတော့နောက်နောက်မရောစားတော့ပါဘူးအသင်းကိုခွဲရန်ပေးမယ်အပေါ်ကပေးတဲ့ခွဲရန်အတိုင်းပေးပါမယ်လို့ဝန်ခံကတိပြုခဲ့တယ်လို့အဲ့ဒီဒေသခံကဆိုပါတယ်။တင်ဝေဖို့ဆရာဝန်နေလင်းအောင်စားသုံးသူကြီးရဲ့ဦးစီးဌာနမှာကိုပြည့်နေလင်းအောင်နေလင်းသက်စတဲ့လုပ်ငန်းနာမည်ကွယ်အ ਨੇ ဆောင်သုံးခုနဲ့စီခွေးရန်တွေကိုတအုပ်တဲ့လုပ်အကြီးအိုခဲ့တာဖြစ်လို့သူ့ရဲ့မတမာမှုမှာစားသုံးသူကြီးရဦးစီးဌာနနဲ့ပတ်ဝန်းကျင်ခဲ့တာဖြစ်တယ်လို့စီလုံငန်းရှင်အသင်းနဲ့နေဆက်သူတွေကဆိုပါတယ်။စားသုံးသူကြီးရဦးစီးဌာနဟာစီလုံငန်းလုပ်ကိုင်နိုင်ဖို့အတွက်လုပ်ငန်းလိုင်စင်ချပေးရတဲ့အတွက်အဲ့ဒီဌာနကိုယ်တိုင်ကအခုအမှုမှာအလိုလိုလိုပါပါဝင်ခဲ့တာဖြစ်တယ်လို့ဆိုပါရယ်အထက်ပါမတမာမှုမှာပါဝင်ခဲ့တဲ့စားသုံးသူကြီးရကိုစီကုံတဲ့တချို့ကမေးခွန်းထုတ်ခဲ့ကြပေမဲ့စားသုံးသူကြီးရဌာနကပြဿနာအထက်ကိုမရောက်စေဖို့အစည်းအဝေးမှာပိတ်ခဲ့တယ်လို့ဆိုပါရယ်အဲ့ဒီစီခွေတိုင်းပြဿနာကိုဗဟိုတိုင်းဝန်ကြီးချုပ်ဦးမျိုးစွေဝင်တည်သွားခဲ့ပြီမယ်လေနေလင်းအောင်ကိုတစုံတရာအရင်ယူခဲ့တာမျိုးမဟုတ်ဘဲနဲ့ပြည်ခရိုင်ပြည်မျိုးနယ်စီကုံတဲ့နဲ့စီလုံငန်းရှင်များအသင်းကိုအသင့်ပြန်လေဖွဲ့စည်းမှုသာခိုင်းစေခဲ့တယ်လို့သိရပါဗျ။အခုလိုတစုံတရာအရင်ယူမှုမရှိခဲ့တဲ့အကြောင်းပါလဲနေလင်းအောင်ဟာစားသုံးသူကြီးရပါဝင်စစ်ဘက်ကြီးရလုံခြုံရေးတပ်ဖွဲ့အထူးဆောင်စံစစ်ဆေးရေးဦးစီးဌာနနဲ့ပြည်တော်ကစားတော့ကိုငွေပေးပြီးတော့ပြဿနာဖြေရှင်းလိုက်တာလားပြဿနာဖြေရှင်းလိုက်တာကြောင့်လို့စီကုံတဲ့နဲ့နှိစက်သူတွေကတုံ့တက်နေကြပါဗျ။ရရှိထားတဲ့အချက်လက်တွေရတော့ပြည်ခရိုင်ပြည်မျိုးနယ်စီကုံတဲ့နဲ့စီလုံငန်းရှင်များအသင်းကိုအသစ်ပြန်လဲဖွဲ့စည်းပြီးဖြစ်တယ်လို့အာနာအလွဲဆုံးသားလှုပ်ပြီးတော့အဂရိလိုက်စားခဲ့တဲ့ဦးနေလျောင်လို့ခေါ်တဲ့ပြည်ပြည်ကိုအတွေ့အေးမှုကြတော့ဖြုတ်ချလိုက်ပြီးမယ်မတမာမှုအတွေ့တစုံတရာအရေးယူတာမျိုးမရှိဘူးလို့သိရပါတယ်။ဘကိုးတိုင်အနောက်ချမ်းကပြည်သူတွေအပေါ်မတရားကောင်းမွန်ပြပေးစီပွဲရန်တွေကိုမတမာတဲ့နေ့နဲ့လောကကြီးအုပ်ရောင်းစားခဲ့တဲ့နေလျောင်ကိုစီလုံငန်းရှင်တွေအပါအဝင်ပြည်မျိုးရဲ့စီးပွားရေးလုပ်ငန်းရှင်တွေကမကြေမနက်ဖြစ်ကြပေမဲ့တရားဥပဒေစိုးမိုးမှုမရှိတဲ့လက်အောက်မှာဘာမှမတန်နိုင်တဲ့အကြောင်းပြည်မျိုးကစီးပွားရေးလုပ်ငန်းရှင်တို့ကဆိုပါတယ်။စိတ်ထဲကတော့မကြည်ဘူး၊သူကတက်တဲ့ပတ်သက်တော့တင်းတင်းမပြောရကြပါဘူးလို့ပြောကြခဲ့တာဖြစ်ပါတယ်။